မလေးရှားနိုင်ငံမှာလှုပ်ရှားတာတွေ့လာဒီမိကွန်ကလူအများဆုံးကျွန်တော်မေးတဲ့မိကွန်တစ်ခုဖြစ်ပါတယ်အဖြေကတော့ထင်တယ်လားမလွယ်တယ်လို့ထင်တယ်တော့လည်းမခတ်ပါဘူးအလို့ရှာမယ်ဆိုရင်တိထားတဲ့နဲ့လိုအပ်ချက်တွေတော့ရှိပါတယ်အဲ့ဒါကဘာတွေလဲဆိုတော့နံပါတ်1အလို့တွေ့ကြုံနောက်ပြီးဆိုလို့ရှိရင်ဘာသာစကားနောက်ပြီးဆိုလို့ရှိရင်လူခံနောက်ပြီးဆိုလို့ရှိရင်အလို့လုခွင့် visa passport ဒီအချက်တွေကအဓိကပါပဲမလေးရှားမှာအလို့ရဖို့အတွက်ဒီအချက်တွေကအရင်အရေးကြီးပါတယ်မလေးရှားမှာအလို့တွေပေါ်ပါတယ်ဒါပေမဲ့အလို့ရှင်တွေဘက်ကတွေးကြည့်မယ်ဆိုလို့ရှိရင်အလို့အတွေ့အကြုံရှိပြီသားသူနဲ့အလို့အတွေ့အကြုံရှိတဲ့သူဆိုလို့ရှိရင်အလို့ရှင်တွေကအလို့အတွေ့အကြုံရှိပြီသားသူကိုပဲခေါ်မှာပါအလို့တင်ကိုဘယ်သူမှခေါ်မှာမဟုတ်ပါဘူးကျန်တဲ့အချက်တွေကလည်းထုံနေလကောင်းပါပဲပါမင်းရှိတဲ့သူနဲ့ပါမင်းမရှိတဲ့သူဆိုလို့ရှိရင်ပါမင်းရှိတဲ့သူကိုခေါ်ကြင်ကြမှာပဲပေါ့နော်စကားတက်တဲ့သူနဲ့စကားမတက်တဲ့သူဆိုလို့ရှိရင်စကားတက်တဲ့သူကိုအလို့ရှင်တွေကခေါ်ကြမှာပဲဒါကြောင့်မို့လို့ခုနကကျွန်တော်ပြောခဲ့တဲ့အချက်တွေကဒီမလေးရှားမှာအလို့ရဖို့အတွက်အရန်ကုန်မှအကြီးကြီးပါတယ်ဒါဆိုဒါတွေမရှိရင်ရောအလို့မရနိုင်တော့ဘူးလားအဲ့လိုလည်းမဟုတ်သေးပါဘူးအဲ့လိုတွေမရှိရင်လည်းအလို့ရနိုင်ပါသေးတယ်အဲ့ဒါကဘယ်လိုမျိုးလဲဆိုတော့ဘယ်အလို့ရမှဘာလို့ရမှတက်တာတဲ့အလို့ရမှဒီလောကပေမန်ဟိုလောကပေမန်နဲ့လာစားနေတယ်လာစားမရတယ်အဲ့လိုမျိုးတွေတွက်ကပ်နေပဲနဲ့ရတဲ့အလုပ်တစ်ခုခုကိုဝင်လုပ်လိုက်ပါကိုဝင်လုပ်လိုက်တဲ့အလုပ်မှာတလားတန်တယ်နှလားတန်တယ်ကြာလာတယ်ဆိုလို့ရှိရင်တငယ်ချင်းတွေများလာပါလိမ့်မယ်အဲ့ဒီတငယ်ချင်းတွေရဲ့အကူအညီနဲ့နောက်တဲ့အလုပ်တစ်ခုကိုထပ်ပြီးတော့ရှာခိုင်းပါအဲ့ဒီတငယ်ချင်းနှစ်လုပ်ခုရှာခိုင်းပါအဲ့ဒီတငယ်ချင်းတွေနဲ့ရှာခိုင်းလို့ရတဲ့အလုပ်တစ်ခုမှာဝင်လုပ်ပါအဲ့ဒီအလုပ်မှာပဲတငယ်ချင်းတွေထပ်ရလာပါလိမ့်မယ်အဲ့ဒီတငယ်ချင်းမှာထပ်မေးကြည့်ပါနော်ကိုဝါသနာပါတဲ့ရဘာဝါသနာပါလဲ workshop ဝါသနာပါလားသူမျိုးကဈေးရောင်းဝါသနာပါလားသူမျိုးဒီစားတော့ဆိုင်ဝါသနာပါလားဆက်ရလို့ဝါသနာပါလားဆက်လို့ရလို့ဝါသနာပါလားကိုဝါသနာပါတဲ့အလုပ်တစ်ခုကိုအရင်ခံပြီးတော့တငယ်ချင်းတွေကိုမေးကြည့်ပါတငယ်ချင်းတွေမှာရှိတယ်ဆိုလို့ရှိရင်အဲ့ဒီတငယ်ချင်းရဲ့အဆက်အသွယ်နဲ့ကိုလို့ရှင်တဲ့အလုပ်ကိုရှာနိုင်သွားပါလိမ့်မယ်ဒါကတော့ feel it ကိုတိုင်အသုံးပြုလိုက်မှမသိပဲနဲ့အသုံးပြုလိုက်တဲ့နေ့စနေတစ်ခုဖြစ်ပါတယ်ဒါကဘယ်လိုလဲဆိုတော့ feel it အလုပ်တစ်ခုကိုအရင်ဝင်နေအဲ့ဒီအလုပ်တစ်ခုမှာ film မှာတငယ်ချင်းတွေရလာတယ်အဲ့ဒီတငယ်ချင်းတွေရဲ့အဆက်အသွယ်နဲ့ free lotion နဲ့လူတစ်ခုကို film သွားတယ်အဲ့ဒီမှာ film လုတ်တယ်အဲ့ဒီမှာလုတ်ရင်းနဲ့မှတဆင်အဲ့ဒီဒုတိယအလုပ်မှာရှိတဲ့တငယ်ချင်းတွေရဲ့အကူအညီနဲ့နောက်ထပ်ဒီထက်ကောင်းတဲ့လူတစ်ခုကို film ထက်ရှာတယ်အဲ့လိုမျိုးရှာရင်းနဲ့နောက်ဆုံးတော့မလေးရှားမှာတင်လည်လာတယ်စကားလည်းနည်းနည်းပါတတ်လာတယ်နောက်ပြီးဆိုလို့ရှိရင်အလုပ်ရဲ့အတွေ့အကြုံတွေနဲ့ရှိလာတယ်ပေါ့နော်အဲ့ဒီတော့နောက်ဆုံးကြတော့ film တွေအလုပ်ရှာမှဆိုလို့ရှိရင်အများကြီးတက်ကနေပြန်ဆော့စရာမလို့တော့တဲ့အတွက်ကြောင့်မို့လို့အလို့ရှာရတာဆိုလို့ရှိရင်ပြည့်တွက်လည်းပူပါတယ်ပေါ့နော်အဲ့တော့မလေးရှားမှာအလို့ရှာမှဆိုလို့ရှိရင်အခုဒီအချက်လေးတွေကိုစမ်းသုံးကြည့်ပါပေါ့နော်ဖိလစ်ပထမပြောခဲ့တဲ့အချက်လေးတွေရှိမရှိဆိုတော့ကိုပါတကူတိုက်ကြည့်ပါအကြွေအဲ့ဒီအချက်တွေမရှိဘူးဆိုလို့ရှိရင်ဖိလစ်ကသုံးခဲ့တဲ့အချက်တွေကိုသုံးပါပေါ့နော်။ဘာဖြစ်လို့လဲဆိုတော့ကိုမ passport လည်းမရှိဘူး။ဘာသာစကားလည်းမတက်ဘူး။အလို့တွေ့ကြုံလည်းမရှိဘူး။လူခံလည်းမရှိဘူးဆိုလို့ရှိရင်အလို့ရွေးနေမှာစာကြားတဲ့အလို့တစ်ခုခုကိုဝင်လို့လိုက်ပါလို့ Philip ကဒီနေ့ကနေပြောချင်ပါတယ်ခင်ဗျာ။ဒီဗီဒီယိုလေးကိုကြည့်နေသူအားလုံးကို Philip အရင်ကြည့်လို့တင်ပါတယ်။အကြိမ်ကိုတင်ငယ်ချင်းတွေတောင်မှအလို့မရှိတဲ့သူမလေးရှားကိုလာခြင်းနဲ့သူစတဲ့အလို့တွေ့ကြုံနေတဲ့သူတွေအလို့မရှိလို့စိတ်ညစ်နေတဲ့သူတွေရှိတယ်ဆိုလို့ရှိရင်ဒီဗီဒီယိုလေးကိုပြလိုက်ပါ။ဒါဆိုလို့ရှိရင်တို့တွေဘာလို့ရမလဲဆိုတော့တို့သိသွားပါလိမ့်မယ်ပေါ့နော်။အဲ့တော့အားလုံးကိုကြည့်လို့တင်ပါတယ်။နောက်တဲ့ဗီဒီယိုမှာသူဆိုချင်ပါသေးတယ်ခင်ဗျာဒီဗီဒီယိုလေးကို channel တက်တယ်ဆိုလို့ရှင် like and share လေးနဲ့ဖိလစ်ကို subscribe လုပ်ပေးပါအလုံးစုံကြည့်ကြပါနဲ့နောက်တဲ့ video မှာလည်းဆိုချင်ပါသေးတယ်အားလုံးပါပါမြန်မာ